ဒီရင်လေးကတော့ငါကျန်တာရက်ွက်လူလာလမ်းမောပေါ်မှာတည်ရှိထားတဲ့အချံလေးဖြစ်ပါတယ်ဆယ်ပြီပြီ60ခုမှာအပြည့်တည်ဆောက်ထားတဲ့အိမ်လေးဖြစ်ပါတယ်အိမ်ဝင်အေကမ်းမမှာလေအလှမီးဆိုင်လေးတွေနဲ့တည်ဆောက်ထားပါတယ်အိမ်ရဲ့အတွင်းမှာအေကမ်းမမှာဆိုလေဒီလိုစီလင်းနေတဲ့အားလေးတွေကိုလည်းလုံဆောင်ထားပါတယ်နေရာမှာဆိုလေနေရာတော့ရှိပါတယ်ဒါလေးကတော့ ชีปุริโกเซนวันนี้ล่ะกาถาโหเลอศีลดีบาเลยถ้าส่วนเนาะเอกันเนี่ยช่องลาเลยส่วนเนาะช่องลานนี้ဖြစ်ပါတယ်ปรมาอ้อมแท้มาส่วนเนาะไอ้คันนี้ตะคันแผ่ทาบาเลยเสร็จပြီးတော့ช่องลาเลยส่วนเนาะมีผู้จองเนี่ยเนี่ยนี้โหยောက်ရှိมาบาดาก็တော့บาเวลุลุดายนิง ဘာပဲလို့လို့အစီအပြေတဲ့နေရာလေးစပစ်တစ်ခုရှိပါတယ်ဒါကတော့မိဟိုအရှင်မားတွေအတွက်ကစ်ချင်းဆောင်မှာအိမ်သားရေချိုးခန်းမှာလဲပိုတိုင်းနဲ့လုတ်ပေးထားပါတယ်ဒီမှာဆိုလဲအရှင်မားတွေအတွက်ဝါရှင်မရှင်ပွင့်လေးကိုလည်းတိဆောက်ပေးထားပါတယ် ပေါ်ရကူတက်ကြည့်လိုက်အောင်ပေါ်ရမှာတက်တဲ့ချင်းဆိုရင်လေအေကမ်းမဆောင်ကြီးအကြီးကြီးကိုလည်းမြင်တွေ့နေရမှာပါခင်ဗျာအေကမ်းမမဆောင်မှာဆိုရင်လေလိုက်ဖေးဒီဇိုင်းစီလင်းမြင့်တဲ့ချက်တင်တဲ့ဒီဆောက်ထားပါတယ်ဒါကတော့ပရမတ်ဘောမှာရှိတယ်မတ်စတာပါဘယ်မှာခင်ဗျာ မတ်စတာပါဘယ်မှာဆိုလေပြီး20ကျော်90ကျွဲလောက်ရှိပါတယ်ဒါကတော့အင်အားကြီးဂျိုးကန်တွေ့ရခင်ဖြစ်ပါတယ်မတ်စတာပါဘယ်မှာဆိုရင်နောက်ပြီးမှဆိုရင်မတ်စတာပါရင်းရဲ့နောက်ပြီးမှဆိုရင်ဒါတော့ဒီဒီဆောက်ထားပါတယ် မတ်စတာပါရင်းရနေထွက်မယ်ဆိုရင်လေဒီမှာအေကမ်းမဆောင်ရောက်ပြီးတော့လာတာဆောင်ကိုလည်းထွက်ပြီးကြည့်ရှုပါဦးလာတာဆောင်မှာဆိုလေလီလီတူယူယူနဲ့စီလင်းမြင့်တဲ့ချက်ဒီဇိုင်းတွေကိုလည်းတည်ဆောက်ထားပါတယ်